တော်တော်တိတာကလမ်းလုံးမဲ့လို့တော့ကြားတယ်ကျွန်တော်တဝဲနဲ့ထိခီလမ်းအောင်ပေါ့သူတို့အဆင်ပြေတင်မယ်ပေါ့နှစ်လမ်းသွားအစတော့သူတို့လေးလမ်းလို့ပြောတယ်အခုနှစ်လမ်းသွားအဆင်ပြေတင်မယ်လို့တော့သူတို့ပြောလာတာကြားရတယ်ဒါပေမဲ့တိတိပပပေါ့မြန်မာမီဒီယာအစိုးရဘိုင်းကနေပြီးတော့ပဲဖြစ်ဖြစ်ထုတ်ဖို့ပြောတာမျိုးတော့အခုချိန်ထိမသိရသေးဘူးဒါပေမဲ့ကျွန်တော်တို့ကဒီထိုင်းဘိုင်းကတော့လှုပ်ရှားမှုအရာကျွန်တော်တို့ကြည့်တဲ့အခါကျတော့ဒီနေဆက်မှလည်းဒီထိခီဒီကျွန်တော်တို့ဟောပေါ့resort တွေပြီးတော့ဒီ border market တွေသူတို့လုပ်ဖို့လုပ်နေကြတယ်ပေါ့ KNU နဲ့လောက်လုပ်ပြီးတော့ဗမာပြည်အစိုးရနဲ့ပေါင်းပြီးလုပ်နေကြတာရှိတယ်ပြီးတော့လည်းကျွန်တော်တို့ဒီဟိုဘက်ကကြောက်ဖြူရင်းနဲ့စစ်ကန်းကလည်းဒီရက်ထားတာလေကျွန်တော်တို့လည်းဖြည့်မထောင်းပဲအခုတော့သူတို့ပြန်စဖို့အတွက်ခွင့်ပြုထားလိုက်ပြီဒီကြောက်ဖြူမှာဒီလိုလုပ်လာပြီဆိုတော့ဒီဘက်ကလည်းဒီရှင်းတော်အာရှမှာတရုတ်ကိုအားချင်းဘယ်လိုကောင်းမလဲချက်ကန်ဘဲလဲလုပ်ဖို့အတွက်ဒီဂျပန်ဂျိုက်ကာပေါ့လေဂျပန်တို့အဖွဲ့တွေကလည်းဒီဒီလေးဝါဟိုဟာရင်းနဲ့ဒီလေးဝါမှာသူလှုပ်ထားပြီးပြီအဲ့တော့ဒီတဝဲရင်းနဲ့စိတ်ကန်းကိုသူလုပ်မယ်ဆိုတဲ့ပုံစံမျိုးဟိုရှိတယ်လို့ဒီထိုင်းနယ်စပ်မှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေကတုံ့တက်တာတွေတော့ကျွန်တော်တို့သတင်းတွေမှဖတ်ရတာရှိတယ်တနင်္လာရီတိုင်းဒေသကြီးတဝဲဒေသထဲမှာလှုပ်ဆောင်မဲ့တဝဲရင်းနဲ့စိတ်ကန်းနဲ့အထူးစီးပွားရေးဆောင်စီမံကိန်းအာရှရဲ့အကြီးဆုံးဖြစ်လာမဲ့ဒီစီမံကိန်းနဲ့ပတ်သက်တဲ့လုပ်ငန်းတွေအကောင့်ထဲပေါ်လာတော့မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေကြောင်းပြောပြသွားတာပါ။ဘူကူလေးလွင်ကတော့ဒဝဲစီးပွားရေးဆောင်အကြောင်းကနဦးကလေးကနေလေးလာစောင့်ကြည့်ခဲ့သူဒီကနေ့အချိန်ထိလဲစောင့်ကြည့်နေသလိုဒေသခံလူထုရဲ့နင့်နာမှုတွေအတွက်လဲစီမံကိန်းစတင်ကလေးကနေဒီနေ့အချိန်ထိလူထုဘက်ကနေရက်တီပြီးတော့ကူညီလှုပ်ဆောင်ပေးနေသူတဦးပဲဖြစ်ပါတယ်။2008မေလမှာမြန်မာအစိုးရနဲ့ထိုင်းအစိုးရတို့ကြားဒဝဲရင်နဲ့စိတ်ကန်းနဲ့အထူးစည်းဝေးဆောင်တည်ဆောက်ဖို့ MOU နားလည်မှုစာချုပ်လွှာလက်မှတ်ရေးထိုးပြီးတဲ့နောက်ဒီစီမံကိန်းကိုဆောက်လုပ်ဖို့အတွက် contract ရခဲ့တဲ့ Italian Thai Development ITD ကုမ္ပဏီကနေဦးဆောင်ပြီး2012ခုနှစ်မှာစီမံကိန်းကိုစတင်အကောင့်ထဲပေါ်ခဲ့ရာကနေ2013မှာတော့ရပ်ဆိုင်ခဲ့ရပါတယ်ဒီစီမံကိန်းကိုပြန်ဆောက်လုပ်နိုင်ဖို့မြန်မာထိုင်းဂျပန်အစိုးရတို့ကြိုးပမ်းခဲ့ပြီးတော့2019ခုနှစ်လောက်ကလေးကပြန်လည်စတင်မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေခဲ့တာပါ2018ခုနှစ်ထဲမှာအကောင့်ထဲပေါ်မယ်လို့တနင်္လာရီတိုင်းဒေသကြီးအစိုးရကပြောဆိုခဲ့ပေမဲ့2019ခုနှစ်ဒီနှစ်အချိန်ထိလုပ်ငန်းအကောင့်ထဲမဖော်နိုင်သေးပါဘူးထိုင်းဘက်ကရထားတဲ့သတင်းတွေအရတော့ဒီ2019မှာလုပ်ငန်းတွေအကောင့်ထဲပေါ်ဖို့ရှိတယ်လို့လေးလာစောင့်ကြည့်နေတဲ့အဖွဲ့တွေကပြောဆိုနေကြပါတယ်ဒီလိုမျိုးသတင်းတွေရဲ့နောက်ွယ်မှာတော့ဒေသခံလူထုကလည်းစိုးရိမ်မှုတွေမြင့်တက်လာနေပါတယ်ပြုတ်ရွှေပြီဆိုတာလည်းသူမပန်းနိုင်ဘူးအခက်ကြုံပြီဒီဆေးရမယ်ပြည်ရမဟုတ်မှလိုရမယ်ဒီတပါပါနော်တပါအနေဖြင့်သူတို့သူတို့ခက်ခဲမယ်ဆေးပတ်စုံမခက်မယ်တလားနင်းပေါ်မြင်မလားခက်ခဲမြောက်လေသူဟုတ်ရဲ့ဘာလီစောင်းမလဲမိတ္တစုတခွေဘဝရက်ဒီဘယ်လိုမျိုးကျူးစရာမလဲဒါဒီမှာလောနေပြီလေဒီမှာနေလိုက်ရပြီသားဘာမှစိုးရိမ်တယ်မရှိဘူးသူကလေပြီသားဒီတော့ရွာကြီးအလုံးပြောင်းမယ်ဆိုတဲ့ဟာတော့ကျွန်တော်လည်းမခံဘူးလုံးဝလည်းမခံဘူးခက်ခဲအမျိုးရှိအမျိုးရှိခက်ခဲတွေကကြော်ရမခါတွေကနံပါတ်1ကျမရေးထိခက်လာမယ်ပညာရေးတွေဖြစ်ချွတ်ကားမယ်နောက်ပြီးရေဆိုတာသွေးလိုင်းလည်းခက်ခဲဖြစ်လာမယ်ဆိုင်စောင်းနေရခက်ခဲဖြစ်လာမယ်ဒီလိုအခက်ခဲတွေမြင်ရပြီးတော့ကျွန်တော်မြင်ထားပြီသားဒါတော့ဒီလိုမပြုတ်ရှိဘူးကတော့ကျွန်တော်ကတနေ့ဟိုတုတ်ဆူလုံးပါပဲဒေသခံလူထုရဲ့ဆန့်ကျင်ကံကွက်မှုယင်းနှိမ့်မြုံနံမှုအခက်ခဲတွေကြောင့်2013ခုနှစ်ကလေးကဆိုင်းငံ့ထားတဲ့ဒီစီမံကိန်းကြီးကရပ်တန့်လိုက်တဲ့နေ့ကနေဒီနေ့အချိန်ထိပဲစီမံကိန်းပြန်လည်စတင်မယ်ဆိုတဲ့သတင်းတွေကအမြဲကြားနေရတဲ့ကောလာဟာလာသတင်းတစ်ခုလို့ဒေသခံတွေကပြောပြကြပါတယ်ကြီးရွာတွေလည်းမတိခိုက်စေရင်ဘူးเนาะကျွန်တော်တို့ဒီလေဒီခြံတွေကိုလည်းလုံးဝမတိခိုက်သိခြင်းဘူးဒါပေမဲ့ထိခိုက်မဲ့ဆိုလို့ရှိရင်တော့ထိုက်တန့်ကြီးပေးပေါ့နော်အဲ့ဒါပဲဆိုလို့ခြင်းတယ်ဝင်ဝင်လင်းလင်းလို့တော့ဗောဝင်ဝင်လင်းလို့တယ်ဒီဒေသခံတွေနဲ့မတိခိုက်ဘူးဆိုရင်လို့ပေါ့ကျွန်တော်တို့မိဖပို့ဖွားပြီးပြင်လက်ထဲနေပြီးတော့အဲ့ဒီကိုလှုပ်လာတဲ့အိမ်ခြံမြေလေးတွေကိုသူတို့ကလာပြီးတော့ဖြစ်စီမဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ကလုံးဝမကျေဘူးကနဦးမှာတော့ပြန်ဆမယ်ဆိုတဲ့သတင်းစကားတွေကိုတိတ်မယုံခဲ့ပေမဲ့ NLD အစိုးရတက်လာပြီးတဲ့နောက်2019ခုနှစ်မှာအစိုးရနဲ့ကုမ္ပဏီတာဝန်ရှိသူတွေရဲ့စီမံကိန်းနဲ့ပတ်သက်တဲ့ထုတ်ပြန်ချက်တွေပြောဆိုမှုတွေတွေးဆဆွေးနွေးမှုတွေကြောင့်ဒီစီမံကိန်း area နဲ့အနီးပတ်ဝန်းကျင်ကဒေသခံတွေရဲ့စိုးရိမ်မှုကတပံပြန်လဲပြီးတော့မြင့်တက်လာခဲ့တာပါ။တိပင်စားပိုင်တွေကိုမျောတယ်ဗျ။ကျွန်တော်တို့မိဖဖို့ပွားပြီးပြင်လက်ထက်တကယ်တည်းကလုံလတဲ့ဟာတွေကိုကျွန်တော်တို့သတ်
စိတ်မစ်စစားလာရတာအခုနေကြည့်တယ်အဲ့ဒီလိုပဲစားနေရတာကျွန်တော်တို့ပိမ့်ပိမ့်ပန်းပန်းလုံးစရာမလိုဘူးဗျအဲ့ဒါအခုလိုမျိုးသူတို့ပြုံးပြီးဆိုတာနဲ့ကျွန်တော်တို့ဘွားပြည့်ပြီးတာနဲ့ပါပဲတော့အဲ့လိုခံစားရတာကျွန်တော်တို့ကလေဒါမဲ့ကျွန်တော်ပြောချင်တာကတော့ဒီရွာတွေကိုဘာနော်ဒီရွာတွေကိုအဲ့ဒီလိုအန်တယ်ပေးနေပြန်ကြံတဲ့ဟာမြေလိုမြေရင်ဒီအဘုံကြီးရှိတယ်အဲ့ဒါတွေလို့ပေါ့အထူးစီးပွားရေးဆောင်နဲ့ထိုင်းနိုင်ငံကိုဆက်သွယ်ထားတဲ့ Tiki Land အဆင့်မြင့်တင်ဖို့အတွက်ထိုင်းနိုင်ငံနဲ့မြန်မာနိုင်ငံကတာဝန်ရှိသူတွေပူးပေါင်းပြီးတော့ဖေဖော်ဝါရီလလယ်လောက်ကစတင်ပြီးတော့လေ့လာနေပြီလို့ဒဝဲအထူးစီးပွားရေးဆောင်စီမံခန့်ခွဲမှုကော်မတီဒုတိယဥက္ကဋ္ဌနှင့်ဒေါက်တာမြင့်ဆန်းကသတင်းမီဒီယာတွေမှာပြောဆိုထားပါတယ်ဒဝဲအထူးစီးပွားရေးဆောင်စီမံကိန်းအကြောင်းကိုပြောမယ်ဆိုရင်အပိုင်း၃ပိုင်းရှိပါတယ်နံပါတ်၁ကတော့စီးပွားရေးဆောင်စီမံကိန်းနံပါတ်၂ကတော့ရေနက်စိတ်ကန်းနဲ့နံပါတ်၃အနေနဲ့လမ်းပိုင်းကိစ္စပဲဖြစ်ပါတယ်။နဘူးလေဒေတာကတော့အထူးစီးပွားရေးဆောင်စီမံကိန်းဧရိယာထဲမှာပါဝင်ပါတယ်။နဘူးလေဒေတာတဲကပရဒတ်ထိန်ကြီးမူတူဝက်ချောင်းခမောင်းချောင်းနဲ့လက်ဆောင်ကျေးရွာ၆ရွာကတော့စီမံကိန်းပြန်လည်စတင်မယ်ဆိုရင်ပြောင်းရွှေ့ရမယ့်ရွာစင်းတွေထဲမှာပါဝင်တယ်လို့လေလာဆောင်ကြည့်သူတွေကပြောပြပါတယ်။စီမံကိန်းဧရိယာတဲမှာဒေသခံတွေအထွတ်ထိပ်ထားတဲ့သာသနာမြေတွေလည်းပါဝင်နေပါတယ်ကျွန်တော်တို့လက်ဆောင်ဦးအန်းတော်ဦးဟွန်တော်ဖရားသမိုင်းဝင်ပဲခုဆိုရင်ကျွန်တော်တို့ကလက်ဆောင်ဦးအန်းတော်ဖရားကိုကြည်တီရွအတဲလုတ်ကိုခွန်လိုက်ရတယ်နော်လူချေရပရဒတ်ပရဒတ်မှာဆိုစက်ကပါလာကြုံမင်းချေရအစဲဘောနော်စက်ကပါလာကြုံမင်းချေရရှိပြီမှာလည်းပဲဒီလိုပဲဒီဒီကရွသူရွသားအပေါင်းတွေလည်းပဲဒီဖရားကိုကိုကွယ်စောရှောရဲ့ထိသိမ့်ရဲ့ကျွန်တော်မင်းရင်မှာသမိုင်းဝင်ကျုံမွတ်တင်ဖရားမီးရောဥပမာမင်းကြီးရောပြောင်းလိုက်ပြီဆိုတော့ဒီဖခင်ဖခင်လုံးပဲကြာမယ်ဆိုတော့ဒီဖခင်ဘလို့တာတာတို့မှလည်းတာတာအတော့မရှိနိုင်ဘူးကိုင်းနေဖိုက်ထားတာကိုမင်းနေဖိုက်ပြိုးထားတာတွေ့ရတယ်ပြီးတော့နောက်မှဆိုလို့ရှိရင်လည်းတီခိုနောက်မှတီခိုဆိုက်ထားတယ်အာပြီးတော့ဒီမှာအုံးရှိတယ်ရာဘာရှိတယ်ဆိုတော့ဒေသခံတွေကအခုဘာစိုးရိမ်နေလဲဆိုတော့ဟိုရေနှက်စိတ်ကန်းစီမံကိန်းပေါ့နော်ဒဝဲမှာလုပ်မဲ့ဟိုဆက်မှုဆောင်စီမံကိန်းဒီစီမံကိန်းကြောင့်တို့ရဲ့ဟိုဥယျာဉ်ခြံနေတိမ့်ခံရတော့မှလားတကယ်လို့တိမ့်ခံခဲ့ရလို့ရှိရင်ရောဘယ်လိုမျိုးဆက်သွားကြမလဲတင်းနေတဲ့ယောကြီးရပါမလားထိုက်တန်တဲ့ယောကြီးရပါမလားယောကြီးရပြီဆိုရင်တော့သူတို့ဘဝရှေ့ဆက်ပြီးတော့အနာဂတ်မှာဘယ်လိုမျိုးရည်တည်သွားကြမလဲဆိုပြီးတော့သူတို့အတွက်စိန်ခေါ်မှုတွေနဲ့ကြုံနေရတယ်လို့ဒေသခံတွေကပြောပြကြပါတယ်ဆိုတော့အမရဲ့ဆက်ခင်အေကဘယ်လောက်ရှိလဲဆက်အေကရှိတယ်ဆက်အေကဒီနေရာအမအတွက်ဘယ်လောက်ထိအရေးကြီးလဲမတ်ဘလောက်တီကြီးလဲဆိုတာတမီရောမင်းဘာရောဆွေမျိုးရောအားလုံးအကုန်လုံးစောက်ဝနေရေးအားလုံးအတွက်ချစ်လိုက်တာဒီမြေကြီးပဲဘလောက်ချစ်လဲချစ်ချစ်ဆုံးမပြောချင်ဘူးချစ်တာကတော့အကုန်လုံးချစ်ဒီမြေကြီးထဲမှာထွက်ချင်ဘူးအခုဒါကတော့ဒီဘဝကြီးရွာသားတွေပိုင်နေဥယျာဉ်ချမ်းမြေတွေကိုသိမ်းပြီးတော့ဟိုဆက်မှုဆောင်စီမံကိန်းအကောင့်ထဲပေါ်လာလို့ရှိရင်ဒီပြောင်းရွှေ့ရမယ့်ရွာသားတွေနေဖို့အတွက်အိမ်တွေကိုစောက်ထားပေးရဖြစ်ပါတယ်ဒီဝင်းထဲမှာတော့အိမ်ခြေပေါင်း480ရှိတယ်လို့ပြောပြကြပါတယ်အခုချိန်ထိတော့ဒီအိမ်ခြေ480အလုံးကြီး480ရှိတဲ့အထက်မှာပြောင်းရွှေ့လာတဲ့မိသားစုကတော့တစုတည်းရှိတာဖြစ်ပါတယ်သူတို့မိသားစုကလည်းလွန်ခဲ့တဲ့9နှစ်လောက်ကတည်းကနေဒီမှာပြောင်းရွှေ့ပြီးတော့နေထိုင်နေတယ်လို့သိရပါတယ်2010တုန်းကထုတ်ပြန်ထားတဲ့စီမံကိန်းအစီအစဉ်အရဆိုရင်တော့ရေနံစိတ်ကန်းတစ်ခုရေနံဓာတုစက်ရုံစုံတစ်ခုကြောင်မီသွေးသုံးဓာတ်အားပေးစက်ရုံရေလောင်ကန်နဲ့ဆဲအလုတ်သမားတွေနေထိုင်ဖို့မြို့တစ်တို့အပြင်ရေနံနဲ့သဘာဝတန်ငွေပိုက်လိုင်းတွေထိုင်းနိုင်ငံနဲ့ဆက်သွယ်ထားတဲ့ကားလမ်းမကြီးနဲ့ရထားလမ်းတွေလည်းပါဝင်ပါတယ်2013ခုနှစ်စီမံကိန်းဆိုင်ငံ့ထားတဲ့ကာလနောက်ပိုင်းကစလို့တော့ဒီစီမံကိန်းနဲ့ပတ်သက်ပြီးပြောင်းလဲလာတာတွေရှိခဲ့ပါတယ်ထိုင်းနိုင်ငံနဲ့ဆက်သွယ်ထားတဲ့လေးလံသွားကာလမကြီးကိုနှစ်လံသွားအဖြစ်ပြောင်းလဲတာမျိုးစီမံကိန်းမြေဧရိယာရှော့ချခဲ့တာမျိုးတွေအပြင်ဒေသခံတွေရဲ့ကန့်ကွက်မှုတွေကြောင့်ကြောင်မီသွေးသုံးဓာတ်အားပေးစက်ရုံကိုမြန်မာအစိုးရဘက်ကနေဖျက်သိမ်းခဲ့တာမျိုးတွေရှိခဲ့ပါတယ်ဟိုးပထမဦးဆုံးတော့9000ကျော်တဲ့ဧကပေါင်းရွာပေါင်းလည်းအများကြီးနဲ့17ရွာလောက်ရှိတာပေါ့လေအခုနောက်ပိုင်းမှာကြတော့သူတို့ပြန်ပြီးတော့ဆုပ်လိုက်တယ်အဲ့မှာဒီမာကေးရှင်းလိုင်းပေါ့ပြန်အစ်စ်ပြန်ဆွဲတယ်ပြန်ဆွဲတဲ့ကောင်2019လောက်မှာပေါ့လေအဲ့ဒီကောင်ကပြီးသွားတဲ့ခါမှာအဲဒီလိုမှာသူတို့ဘာဖြစ်သွားလဲဆိုတော့2013နောက်ပိုင်းလောက်မှာဘာဖြစ်သွားလဲဆိုတော့ဒီ6ရွာလောက်ပဲသူတို့ဒီပြောင်းရွှေ့ဖို့ရထားတယ်အဲခြံတဲ့ရွာတွေတော့ပြောင်းရွှေ့ဖို့မလိုအပ်တော့ဘူးပေါ့လေဖြစ်နိုင်ရင်တော့အတန်တစ်ခုထပ်ကြတာကတော့ဒီရွာတွေကိုသူတို့နေမြဲတိုင်းရှိမြဲတိုင်းထားခဲ့ပြီးပေါ့ရွာရဲ့အပြင်ဘက်မှာ
လွတ်နေတဲ့ဟာမျိုးတွေကိုပဲကွင်းကိုက်ပြီးတော့ဖိုက်ပြီးသူတို့ယူအသုံးပြုမယ်ဆိုတဲ့ဟာမျိုးလည်းကြားနေရတယ်တော့ရွာသားတွေကတော့တိတ်ပြီးတော့မစိုးရင်ကြောက်အဲ့လိုမျိုးအနေထားပြန်ဖြစ်သွားတယ်ဒီလိုမျိုးကြေးရွာတချို့မပြောင်းရွှေ့ရတော့ဘူးဆိုပြီးတော့စီမံကိန်း area ပြောင်းလဲသွားတာတွေရှိပေမဲ့ဒေသခံတွေအပေါ်တက်ရောက်မှုတွေကတော့အတူတူပဲလို့ပြောကြပါတယ်တိတ်တော့မထူပါဘူးတကယ်တော့ကလိုင်းနဲ့အရာကြီးပါပဲရွာမပြောင်းအောင်ဘူးဆိုတဲ့စကားတစ်ခုံးပဲရှိသွားတာပေါ့ဒါပေမဲ့ရွာကမိခိုစားတော့နေတဲ့ဒီရေဝေရေလဲတွေဒီ community land တွေဒီဘယ်လိုခေါ်မလဲသစ်ဝါရှာတဲ့နေရာတွေဟိုဟင်းနှင်းဟင်းရွက်ခူးတဲ့နေရာတွေပြီးတော့ဒီလေယာတွေဥယင်ခြံတွေအကုန်ပါသွားတယ်ဆိုတော့လေဟိုလိုပေါ့ပြောင်းတော့မပြောင်းအောင်ဘူးတအိမ်တော့ကြာမှာမဟုတ်ဘူးဆိုတဲ့ပုံစံမျိုးဖြစ်သွားတာပေါ့ဘယ်လိုလုပ်ရှင်းနိုင်မလဲပေါ့စီမံကိန်းနဲ့ပတ်သက်ပြီးတော့လုပ်ငန်းစတင်စဉ်ကလေးကနေပွင့်လင်းမြင်သာမှုမရှိခဲ့တာဟာအခုချိန်ထိလို့ပြောကြပါဗျ။ဒေသခံတွေကတော့စီမံကိန်းလုပ်ငန်းစဉ်နဲ့ပတ်သက်ပြီးပွင့်လင်းမြင်သာစွာရှိဖို့တောင်းဆိုနေကြပါဗျ။စီမံကိန်းရပ်တန့်ခဲ့တဲ့အကြောင်းရင်းတွေထဲမှာဒီလိုမျိုးပွင့်လင်းမြင်သာမှုမရှိခဲ့တဲ့အချက်ကလည်းအဓိကကျတဲ့အချက်တစ်ချက်ဖြစ်တယ်လို့ပြောပြပါဗျ။ဒီစီမံကိန်းရောအောင်အောင်မြင်မြင်ဖြစ်ဖို့ဆိုတာကတော့ပွင့်လင်းမြင်သာဖို့လိုတယ်ပြန်လူတွေရဲ့အတန်ကိုခေါင်းခေါင်းနားထောင်တဲ့ဓာတ်တဲ့ရန်တရားမျိုးပေါ့တိဆောက်ဖို့လိုတယ်ဒေသခံတွေထဲမှာလည်း CSO တွေ NGO တွေရှိမယ်ဒေသခံ activist တွေလည်းရှိမယ်ကြေးရရမီရဖဒေသခံတွေလည်းရှိမယ်အားလုံးပေါ့လေအဲ့လိုမျိုးလူတွေရဲ့အတန်တွေကိုလည်းသူတို့စီကဆွဲထားတဲ့ဟိုပါပေါ့အုပ်ချုပ်ရေးဘိုင်းတွေအစိုးရဘိုင်းတွေဒီပညာဘိုင်းတွေရင်းနှီးမျှနှံမှုအကုန်လုံးဒီ၃ဘွေဆိုင်၄ဘွေဆိုင်ပေါ့ဖွင့်လင်းလင်းဝင်ထွက်ပြီးတော့ချပြပြောဆိုတာမျိုးဆိုတော့အောင်မြင်ဖို့အတွက်အကောင်းဆုံးလမ်းပဲနောက်တစ်ခုကတော့ဥပဒေစိုးမိုးမှုလည်းခက်ခဲမှမှရှိဖို့တော့လိုတယ်ဟိုဖြစ်လာရင်ဥပဒေကလိုက်ပြီးတော့ကျွန်တော်တို့အကောက်အွယ်ပေးတဲ့မှုတွေကအားနေတယ်ဒေသခံနဲ့ကပ္ပဏီနဲ့ဖြစ်တယ်ဆိုရင်ကပ္ပဏီဘက်ကပဲဒီပြည်သူတွေကကွယ်ရမယ့်လူတွေကိုယ်တိုင်ကရင်းနှီးမြှုပ်နှံသူဘက်ကရက်နေတာတွေအဲ့လိုမျိုးဖြစ်နေသေးရတော့ကျွန်တော်တို့ဟိုပြင်းအောင်မြင်တဲ့project ဒီ account for the senior year တကူကပေါ်လာမှာမဟုတ်သေးဘူးကျွန်တော်တို့ထင်တယ်။တပွဲအထူးစီးပွားရေးဆောင်စီမံကိန်းအပဝင်မြန်မာနိုင်ငံထဲမှာလက်ရှိလုပ်နေတဲ့ကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုအခြေအနေတွေကဒေသခံပြည်သူတွေအတွက်အကျိုးမရှိဘူးလို့ပညာရှင်တွေကထောက်ပြထားကြပါတယ်။အထူးသဖြင့်နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေကြောင့်လေယာဉ်ပြဿနာတွေ၊တဘာဝပတ်ဝန်းကျင်ပျက်စီးဆုံးရှုံးမှုတွေနဲ့လူခွင့်ရေးချိုးဖောက်ခံရမှုတွေစူးစူးရွရွဖြစ်နေတယ်လို့ဆိုကြပါတယ်။ကုံတွေရင်းနဲ့ရင်းနှီးမြုပ်နှံမှုတွေအတွက်ပြထန်းထားတဲ့မူဝါဒတွေနဲ့ဥပဒေတွေမှာတိုင်းသားပြည်သူတွေရဲ့အတန်တွေကိုလိလူရှုခဲ့ကြတယ်လို့ဆိုကြပါတယ်။ဒေသခံပြည်သူတွေနဲ့ညှိနှိုင်းဆွေးနွေးမှုတွေမရှိခဲ့တဲ့အပြင်အာဏာပိုင်တွေကိုယ်တိုင်ကချိန်ချောက်မှုတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်။တိုင်းသားတော်လှန်ရေးအင်အားစုတွေကတော့ဒီအနေအထားတွေကိုကြော်ဖြတ်နိုင်မှုအတွက်ဒေသခံတိုင်းသားပြည်သူတွေကိုအကြိုးပြုတဲ့ကုံတွေရင်းနဲ့ရင်းနှီးမြုပ်နှံမှုမူဝါဒတွေကိုဖက်ဒရယ်ပြည်ထောင်စုစနစ်နဲ့အညီချမှတ်အကောင့်ထည့်ဖို့တောက်လျှောက်တောင်းဆိုလာခဲ့ကြပါတယ်။အခုလိုမျိုးငြိမ်းချမ်းရေးဆွေးနွေးနေတဲ့ကြားကာလတစ်ခုမှာလည်းလက်ရှိဒေသအခြေအနေတွေနဲ့မကန့်ညီသေးတဲ့အကြီးစားစီမံကိန်းကြီးတွေနဲ့ရင်းနှီးမြုပ်နှံမှုတွေကိုဆိုင်းငံ့ကာလသတ်မှတ်ပြီးတော့ပြန်လည်သုံးသပ်ဖို့ကိုလည်းတိုင်းသားတွေကတောင်းဆိုနေကြပါတယ်။အဓိကတောင်းဆိုနေကြတာကတော့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုစနစ်အောက်မှာလွတ်လပ်ပြီးတရားမျှတတဲ့ကုံတွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုစနစ်ကိုအခြေခံပြီးဒေသခံပြည်သူတွေဖွံ့ဖြိုးတိုးတက်ဖို့မျက်မျက်တက်တာနဲ့အကျိုးခံစားခွင့်ရှိတဲ့ကုံတွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုမူဝါဒတွေကိုချမှတ်အကောင့်ထည့်ဖို့တောင်းဆိုနေကြပါတယ်ရှင်။